တနိုင်လောက်ကြာပါဒါကျွန်တော် Rango အပိုင်း3ပေါ့အပိုင်း3ပါရှိတော့ကလေးလာပါဒီကပုံရိပ်တွေ ELI လာပါမနော် ELI တို့နဲ့ပါထပ်ပြီးတော့တွဲနေတာ ELI လည်းနည်းနည်းသူ့ဖြတ်ကျူးနေတာမလွတ်ဖြစ်သွားလို့ဒီကျွန်တော် reality show တော့ interview တွေပါတော့ဘူးဟုတ်ဘူးလားတချင်းကြောင်းနေပါတယ်အရှိဟုတ်ပြောရပါဘူးအရင်ဆုံးကျွန်တော်ဆောင်းမရှိရဘူးလက်ထောင်တော်လေးတက်လောက်တာသူ့အိမ်မှာပြောထားတယ်လေဒီရောရောက်လာနေတဲ့တော့လုံးဝကြီးသားမရှိတဲ့ကိစ္စအရင်ပြောတယ်မနော်ကိုချက်ဘုံကလာမှာကိုချက်ဘုံရဲ့ဒီမှာသူလူပြောပါဦးအဲ့လိုကြော်ညာပေးပါပရိုမိုကကျွန်တော်တချင်းနေမဟုတ်ဘူးကိုကကြင်ညာလိုချင်နေမေးပြီးတော့ကျွတ်ရှိရတာကြီးသားမရှိဘူးတော့မရှိဘူးလို့ပြောတော့3လောက်လည်းရှိတယ်အဲ့လိုပဲတကယ်မရှိတာပြပြလိုက်ဟိုတကယ်မရှိတာ3လောက်ရှိမှတယ်နော်9ရောက်တော့ဟုတ်လားယူထဲမှာပဲရှောက်သွားတာ9ရောက်တော့ရအဲ့လိုရှုပ်ပါရရှုပ်ပါအရင်ကတော့ပုံမှုတော့ congratulation ရင်တော့ကြာပါရဲ့ပါစိတ်ထဲကနေดูရတယ်ရှိတာဒါကြီးမင်းတို့သွားပြီးသူ့ပဲအဲ့လိုดูရအားကြတယ်အားကြတယ်ပေါ့ကောင်းပါလေရွေးရကောင်းပါလေလို့နည်းနည်းကြောက်ရတယ်နည်းနည်းရပါတယ်လက်စီနောက်တက်တာစိုးတယ်တကယ်လက်စီနောက်တယ်ဆိုလိုက် homeless အပွဲမှာအဲ့လိုဆက်လုပ်ထားတယ်ကျွန်တော်တို့ဒီထားတော့လူပေါက်ကစားလို့ပေါ့ဘယ်လောက်တည်းခင်ညာ2010ပေါ့အဲ့ဒါဟုတ်တယ်ဆန်းတော့နေတော့မှာ homeless ကနေလောက်ဖြစ်19-20ပဲချတယ်အလုံးမစားခင်19-20ပေါ့အဲ့လိုပဲချတယ်ဒီမပြောပါဘူးတချို့တွေလုံးလုံးမစားခင်ကျွန်တော်အသက်ကမတူကြဘူးတချို့ကြီးရလူတွေအများကြီးရလူနေတော့လာလာလမ်းတော့တမျိုးလေဒါပေမဲ့ခင်တာတချင်းတွေလုံးဝစားခင်ရတယ်ဆိုရ90လောက်မှာခင်တဲ့ဟိုတာတော့နည်းနည်းဒါတော့စားရတာရှိတတ်တယ်ဘာလို့ကျွန်တော်ငငယ်တွေကမဟုတ်တော့အစားပိုင်းမှာအထားရပါညာငငယ်ရက်ခင်နေကြတာရှိတယ်ရမ်းဘယ်သူတွေနဲ့ဒီရဲမှာကိုချက်ပုံလို့ပါဝင်3ယောက်ထဲမှာဟိုကစိတ်ကောက်တယ်စောင်းစိတ်ကောက်တယ်ကိုရအလုံးမရှိဘူးစိတ်ကောက်တယ်ဆိုတော့အဲ့လိုမျိုးလူရည်ဆိုတော့လေနည်းနည်းပါညာအဲ့လိုရှိတာစိတ်ကောက်တာလေဟိုသူအစားနောက်တယ်သူစားနောက်ပြီးတော့သူကစားတယ်ကိုစီရပြောရင်သူကပြန်စိတ်ကောက်တယ်သူစားရင်ကောင်းတယ်သူစားကောင်းတယ်လို့အစားတော့သူအကောက်ကောင်းတယ်သူစောင်းချက်တယ်တော့မေးလိုက်ကချက်ချော့မလို့ဆွဲရမချော့လေသူကတီချော့အဲ့လိုပဲပြီးသွားသူကအိမ်တိုင်းပါလေငါတို့ပါဠိပါလိမ့်မယ်တွေ့နေပါတယ်အဲ့လိုပဲပြန်ပေါ့တော့ထိုင်ကြအောင်သူဟိုကျွန်တော်တို့ချုပ်ပြီးပြီးတယ်လို့ညဉ့်နေတာလားဆိုတော့အဝါရွယ်ပြီးအခုဒီ homeless ရဲ့ပထမဆုံး first mistake ပါဟုတ်ခွေးပုံမှာသူ့ပုံပါအဲ့ဒီမှာတစ်ဖက်လုံးကစိတ်ကောက်ဟုတ်လားလောကတော့လည်းတရားချင်းတွေလုပ်ခဲ့ရောအဲ့လိုကြားတယ်ဟိုခွေးမှာပါတယ်ဟုတ် mistake တွေပါတယ်ခွေးမှာပါတယ် second မှာလည်းပါတယ်တက်ထိပါတယ်တက်ထိပါတယ်စိတ်ကောက်ပြီးတော့မပါဘူးခွေးလည်းမပါအဲ့ဒါလည်းကောင်းမခေါ်ကြဘူးဟုတ်လူကလေအဲ့လိုပါပဲအဲ့တော့ဘယ်နှယောက်ရှိလဲဟော4ယောက်5ယောက်ရှိတယ်5ယောက်ရှိအဲ့တော့5ယောက်ရှောက်တီးရဲ့မင်းကောင်အောင်မျိုးရဲ့ချိုတီအဲ့ဒီ6ယောက်ရှိတယ်6ယောက်ဆိုအစစ်မပြေနိုင်ငငယ်တော့ကြာတယ်အဲ့လိုဟိုယောက်နဲ့တယောက်ကဟိုစပြီးတော့တချင်းနေအောင်လုပ်တာဘုံတို့တော့ကြာတယ်တဲ့ဘာကျွန်တော်အရင်တော့အဲ့ဆိုကျောင်းသားဘောတွေတွေ့နေတာတွေ့ဘူးနေအောင်ဒါပေမဲ့propose တချင်းကျွန်တော် music video လာရတယ်လူငယ်ကြားထဲမှာသူတို့ကတော့အဲ့လို hip hop ကို make the rap ပိုက်ပါလေဟိုတိသွားကြတယ်ပေါ့အဲ့လို music video တွေပါလေပေါ့သွားအချိန်မှာလေပွဲဝင်များနေတယ်အဲ့တချင်းကလည်းအဲ့လိုလုပ်တော့ MP3 အနေနဲ့ထုတ်ခဲ့တာ music video အနေနဲ့ထုတ်ခဲ့တာရန်နိုင်တယ်ဟောဆရာထက်တယ်အဲ့တော့ကိုယ်နဲ့ပေါင်းပေါင်းလေးဟုတ်တယ်အဲ့တော့ကိုရီးယားမြန်မာရုပ်ပြတာဒီမှာဒီတော့ကျွန်တော်တို့လမ်း90ပါလေ string ကဌာတိတွေကြားတော့တော်တော်လေးပေါက်တယ် recording ဆိုအဲ့တော့လည်းအစားချင်းလုံးနဲ့ string နဲ့ string ရတယ် string ပါပဲအဲ့ဒါမျိုးလို့ရေစက်ကိုအဲ့ဒါပဲကျွန်တော်အဲ့မှာဝင်ချင်းခန်းမှာတန်သွင်းနေပြီဆိုရင်ကိုယ်ရတဲ့အလုံးအတိတာတက်တူးနေတယ်လို့ငင်းလာတယ်ဒီလိုကြီးဝင်လာတော့ကိုကပြီးတော့အားကြတယ်ကျွန်တော်ကိုတော့ music တွေအဲ့မှာ online နဲ့ idea ဖြုတ်နေတယ်ကိုရဲ့နားတော့အဲ့လိုမျိုးငါတို့လည်းလုပ်ချင်လိုက်တာဒါပေမဲ့အဲ့ချိန်မှာလူမစုံတော့
မဲ့ propose တဲ့ channel တော့ဆုံးတယ်အားလုံးရှိ အားလုံးမရှိဘူးဒီကွန်းတော့မရှိဘူး အော်ဒီဘွန်းတော့ ကျော်သီးဟာမရှိရှောက်သီးလည်းမရှိဘူး အကောင့်ထဲမှာတော့ဖွင့်လိုက်လေကျွန်တော်အများကြီးကျွန်တော်အကုန်လိုက်ရတာ တမစ်စတစ်ပြီးတော့ထွက်တာ အေးစမစ်ရှိတယ် ဟုတ်တယ်ဆိုတော့ဆုံးတော့ နောက်ဆက် propose က10နှစ်ပြီ ကျွန်တော်ကျောင်းမှာလိုက်ပြီးတော့ဒီဟာရှိတယ်အဲ့ဒါ ကျောင်းကဝေးတာသူ့ဖေပဲ ဟုတ်တယ်ဟုတ်တယ် ခွေဝေး ဟုတ်တယ်ဟုတ်တယ်အခွင့်အရေးရောက်လာကြတယ် ဟုတ်တယ် အဲ့ဒါ propose ထွက်ပြီးတော့မှသူက ကျွန်တော်အဲ့လိုစုံတာတော်တော်လေးထူးဆန်းတာစတူဒီယိုအဲ့ stream မှာကြတော့ဘယ်လို content တော့မခင်ကြဘူးဒီဘက်ခန်းတော့တင်ဟိုဘက်ခန်းမှာဘယ်လိုတွင်းနေကြ ဟုတ်တယ် နောက်ထပ်အဲ့လိုပဲကျောင်းမှာ mistake ဝေတဲ့အချိန်တော့အဲ့လိုကျွန်တော်ကျောင်းသားဒီဘက်မှာကျွန်တော်စားနေပြီးတော့ဟိုဘက်မှာအဲ့လိုအခွေအဲ့ခက်ကအဲ့လိုမျိုး string ကတော့အဲ့တော့1နဲ့3နဲ့ ဟုတ်တယ်ဟုတ်တယ် ရက်ဆိုတော့ တူကကြတော့မြောင်းကြီးလက် တောင်း သူ တူ က က တက် တက် လာ လာ တော့ ဟိုမြောင်းကြီးလက်မှာရင် မြောင်းကြီးလည်းဟုတ်ပါပန်းကြံလအဲမ်းလုံးဝင်ရ ကွက်တစ်လန်ပေးတာကွက်တစ်လန်မြောင်းကြီးကွက်တစ်လန်မအောင်မြောင်းကြီးလက်မ အဲ့မှာအမြဲအဲ့လိုမျိုးတွေဒီကွင်းမှာဒီကွင်းတော့ဆုံးရ propose ကပေါက်လို့တာပေါက်သွားတယ်ကိုရီတချင်းမဟုတ်ဘူးလား ဟုတ်လား ကိုရီထွက်လေဟောပြီအဲပထမဦးဆုံးအဲ့ instrument တွေကိုစတီးပေးတာဟိုတဲ့ကျော်တီဟာဆိုတရားပေါ်တီးပေးတာ ကျော်တီးရတည်ကြားဘူး ခွဲတယ်သူတီးပေးတာသူကမကြိုက်ဘူးလို့ပြောထားခဲ့ အကြိုက်ဆိုပဲအဲ့ဒီလောထားရနေနေမှာအိမ်မှာမြင့်မောင်ရန်နိုင်အိမ်ရောက်လာ ရောက်လာပြီအဲ့ဒါကိုစုတာသူက အဲ့ ယူ လို ချိုးနေ ရအောင်ငါတို့ကဂီတာဟိုမှာတင် plug in တွေမှာတီးရတယ်အဲ့မဲ့ဟုတ်လိုက်တာပေါ့ဖွင့်လဲဖွင့်ပြအဲ့အောင်နဲ့ရေးရတပုတ်ရှိရဲ့သူကစိုးကြည့်ရင်လည်းကွက်တိပဲဝင်နေဆိုတော့ဆိုပြတော့ရတယ် တော့ရေချိုး စသူနဲ့မြင့်မောင်နဲ့2ယောက်လဲဆိုတာ ဟော အဲ့မင်းတီလုံးဆက်နားထောင်စိုးကြည့်ပါဦးငါကြီးတော့ချိုးလိုက်မယ်လေချိုးနေတယ်အဲ့မိုက်တယ်ကွာအဲ့ကြိုက်ငါလည်းဝင်ဆိုမယ်ဆိုပြီးတော့အဲ့ဝင် အရင် match ဖြစ်သွားတယ်ကျွန်တော် ခါရအဲ့လိုတိတိကျကျတိတိကျကျကြီးအားဆိုင်ပြီးလုပ်တဲ့ခါတွေကမဖြစ်ပဲねအဲ့လိုခါကျအမှတ်မတင်တဲ့ဟာလေးဖြစ်သွားတာပဲ ဘာမှမစားလာကြဘူးခုနကစားနေဘယ်ပါဆိုပြီးမဲသားရစားကြအောင်မဲသားရရှောင်းတာနည်းနည်းဆက်မယ်ဆက်တော့နည်းနည်းတော့ရကျွန်တော်ကအဲ့လိုညီတော့အဲ့လိုလေတချင်းနေပါတယ်ဆိုလဲဝါသနာပါတော့ဝါသနာပါတော့အဲ့လို music အဲ့လိုမျိုးဟိုလုပ်တဲ့အဖွဲ့တွေပါတယ်ဟိုကိုယ်ကအဲ့လိုမျိုးကျွန်တော်ရှိနေတာရှိကြဒါပေမဲ့လို့များသောအားဖြင့်ဟိုဘယ်လိုပြောမလဲအဖွဲ့ရလို့မြဲတယ်ဆိုရှားတယ် ရှာတယ် တော်တော်ရှားကျွန်တော်တို့အရင်တော့စမ်းချောင်းထဲမှာအဲ့လိုတော့ပြကြတယ်ပြီးရင်တစ်စိတ်တုံးကအဲ့လိုကွဲကုန်ကြ ဟိုအဲ့ဒီတော့ family ခဲ့ပေါ့ ဟုတ်တယ်ခုတွေ family ba family ပါကိုရပါ boneless family family လိုက်ရေး family ကပါကျွန်တော်တို့အောင်မြင်တဲ့ဒီ family ပါတော့ family အဲ့ရစား ကျွန်တော်အရင်ခုတွေပါအဲ့လိုမျိုးလုပ်လိုက်တယ်ပြီးအဲ့ဒါတကယ်မမြဲဘူး ဘူးပါဘူး နောက်ဆုံးတော့3ယောက်ကျန်တာပေါ့ကိုကြပုံ တော့ပဲချင်နေတော့ဒီက server နေတာ စပ်ကြဝင်ဒီစီးပွားရေး ရမ်းတာမဟုတ်ပေါင်း ပေါင်းပြနေတာ3ယောက်ပဲကျန်တော့ ဒီပါပဲနေပြီးတယ် ကျွန်တော်နီးတဲ့နီးနေတယ် ကျန်တဲ့လူတွေကကြတော့လေ industry ထဲမှာရှိတာသူကလည်းသူဆက်လုပ်နေကြတာ သူပဲဆွဲကြတော့ oversee ပါ တွေ့ပါကြာညာနေတယ် ဒီပိုင်းဆိုလဲအဲ့လိုမျိုး နိုင်ငံ ဂျပန် ဆိုရာမဟုတ်တော့ဘူးကျွန်တော်နိုင်ကျွန်တော်ဆိုရာမဟုတ်ပဲအဲ့လိုမျိုး engineer ဘိုင်းလို့ပေါ့နော်အဲ့လိုမျိုး music ဘိုင်းလို့ mission and master ဒီဘိုင်းဆိုလည်းအခု time studio ပွက် အမှန်တော့အဲ့လိုမျိုးမေးနေတာအဲ့လို boneless အဖွဲ့များအဲ့လိုမျိုးဖြီးတဲ့လောက်လေပြန်ဆုံးလာပဲဖြစ်ဖြစ်လို့မျိုးဆိုအခွေပြန်လုံးလာလားလို့မေးချင်တယ်ကိုမိုးတဲ့ကိုယ်တော်ကသူ့ကိုယ်သူလိမ့်နေတယ် Evan တော့ကိုနှစ်ကမနေတော့ အဲ့တော့ဖြစ်လာတော့ ဟို Evan တက်လူတွေလည်းပြန်မစုံပြလောက်တော့ဘူး ရှာပြန်တော့မဟုတ်ဘူးပေါ့လေ ဘာမှကို ပြောနေ တာယာနေတာ ပြောနေတော့ မိုးတဲ့ Evan ဘယ်လိုလုပ်တော့ ဟုတ်ဒီပါပေါ့ဟိုပါပေါ့ အဲ့လိုမျိုးလိမ့်နေတယ်အဲ့လိုမျိုးလိမ့်နေတယ် တိတ်မကြတော့ အဲ့လိုမျိုးစပြီးတော့ plan နေတယ်ဘယ်နှစ်နှစ်လောက်ရှိလဲကြောက်ပြီးကြောက်မေးကြတယ်ဘုံတော့ Evan ကတော့ Evan ကသူကမထွက်ပြဘူးဆိုတော့သူ့ပါလို့တချင်းမရှိတာလို့ရှိနေပြီကလည်းနည်းကြာသွားတယ် ကြီးများတယ် ဒါကတိကောင်းတော့ပါဘူးပြန်ဖြုတ်လိုက်ပြန်ထည့်လိုက်ပြန်ဖြုတ်တယ် ဘယ်မှာတင်လိုက်တယ်တင်ပြီးသွားလို့ရှိရင်အဲ့လိုအပုတ်တွေပြန်လဲပြန်လို့ချပြီး6နဲ့9နှစ်နေရလောက်ရှိ ဟိုက တော်တော်ကြာတယ် ကျွန်တော်စက်ခွန်အဲ့လောက်ပတ်ချတယ်လားခင်ဗျာ ကျွန်တော်အဲ့လိုတစ်ခုခုဒီတိုင်းမမတ်ကို
တနေ့နဲ့တော့ဆိုရင်စိတ်ကလွင့်နေတာသူ6နှစ်9နှစ်တော့ plan နိုင်တယ်ဆိုတော့နည်းတော့စိတ်ရှည်အောင်ပေါ့ သူအမြဲထိတွေ့နေတာဒီတယောက်ပဲရှိတာတော့အမေနောက်ဆုံးဂီတနဲ့ဒီဟိုနဲ့လုံးဝဟိုဘယ်လိုပြောနေတိုင်းထိတွေ့နိုင်တယ်သူပဲဖြစ်သူပဲဖြစ်တာကိုရတော့ ကောင်မလေးများသိအာရုံနဲ့ အချိန်ပေးရတယ်အချိန်ပေးသူကကြောက်ရတဲ့အကုန်လုံးပါထားတယ်တော့ပိုင်တက်လို့ ဒီရက်ကောင်မကြောနဲ့ဟိုရက်ကောင်တော့တရားရှိတယ်ဒီကတော့လူဆိုကြည့်တော့ ငယ်တော့ ဂျပန်နဲ့ရနိုင်ပဲ သူ့ကြံလာလိုက်တာ ဂျပန်နဲ့ရ မကြည့်တော့ကြည့်တယ်လို့မရှိတော့ အဲ့လို playboy အဲ့လိုမျိုးဘယ်လိုကောင်းလဲကျွန်တော်တို့လည်းလူငယ်တွေပါပဲအခြေအနေပတ်သက်လို့ဘယ်လိုကောင်းလဲဘော်ရာတွေရဲ့လောင်လာအမြဲခံရတယ်ကျွန်တော်ဘော်ရာပြောက်ဆိုလဲလို့အကောင်မလေးနဲ့အဲ့လိုမျိုးအကြောင်းတော့တွေ့အကောင်မလေးနဲ့လောင်လို့ကျွန်တော်တို့ယူအရင်မူကြီးရမ်းတာ ဂျပန်အဲ့လိုမျိုး ဂျပန်စိုက်ကားနဲ့ရောက်လာအိမ်ရှိ propose ကအဲဂျပန်ရဲ့အကြောင်းရေးမှာ ရေးရ သူ့ရဲ့အပိုက်ကသူ့ရဲ့ verse ကမူတဲ့ verse ကဂျပန်ရဲ့အကြောင်းဂျပန်ရဲ့အပါအဲတချင်းမဖြစ်ခင်တိုင်းမှာကိုရမှာပါတာ ဘယ်ကြောင်စဲတော့စိုက်ပါလိမ့်မယ် ပွဲရအဲ့လိုကျုံးပါတယ်ဘူးယူနေ ငူပြီးတော့ရ ရေးလည်းမပါဘူးတုံးတယ်ပါတာ ကျွန်တော်အကူပေါ်လာကြတဲပွဲပြီးတော့သူကဘယ်လိုကောင်းလဲအိမ်လဲသိမပိုင်ဘူးဗျာခါသားချက်တွေပောက်ပွဲထွက်တော့တယ်အိမ်ထဲမှာကျတော့ပောက်ပွဲလို့မရဘူးရှင်းမဲ့တယ်သူ့နေနေပဲသွားမလို့လေကွာတဲရခွဲလုံးနဲ့နားနေဟုတ်ပဲသွားမလို့လေဂိမ်းဝေသွားငါမလို့ညကြီး2နာရီ အဆောင် ည2နာရီဂိမ်းဝေသွားငါမလို့အဲ့လိုအောက်ရောက်လာအောက်လာပြီးတော့ကျွန်တော်ကဆင်းသွားတိုက်အောင်ပါဓာကြီးကားတယ်တက်သွန်ကြီးရဲ့ဓာကြီးလာပါနိုင်ငံမှာမကြည့်တော့ဘူးကွာမကြည့်တော့ဘူးကွာဒီကအဲ့တော့ကိုကြုံစိုက်ကားငါပြီးတော့တဲလာပွဲတယ်အဲ့လိုမျိုးအဲ့တော့ကျတော့ကိုရအဲ့လို24နိုင်လမ်းပေါ်ပါတယ်လမ်းပေါ်ပါတယ်အဲ့ဒါ ပြောဖို့ကောင်းတယ် street ဆိုတော့လုံးဝတကယ် street bowling မျက်စိနှလုံးပွေးတာလမ်းပေါ် တချင်းထဲမှာ street မလုပ်ဘူးလုံးမနေ ပြင်မှာတလား street လိုက် တလား လမ်းလမ်းမှာကိုရီချေရကြီးပဲအဲ့လိုလမ်းပေါ်မှာကြီးပဲ အိတ်တယ်လမ်းပေါ်မှာပဲအဲ့လိုပြင်မှာအိတ်တယ်အဲ့လိုဟိုကနိုးလာပြီဆိုလို့ရှိရင်အဲ့လိုအိမ်မှာထမင်းစားရင်စားလို့ရှိရင်တချို့အိတ်ပြန်အိတ်တဲ့ရက်ဆိုလို့ရှိရင်အဲ့လိုကြောခင်းအိတ်လိုက်ရတယ်အဲ့လိုရှိတယ်ဘိုးလေးနာတိုး အလန်းဟိုပါမှာ လမ်းပေါ်မှာ မျိုးရဲ့မိုက်တယ်ကျွန်တော်တို့ကရပိုင်းကြီး ပြီးတော့အဲ့တော့24နိုင်ဆိုင်နေကုန်ရှိတယ်ဟုတ်24နိုင်ဆိုင်တယ် နောက်ပိုင်းတော့ ဘာလို့ကျင်လဲရဲတောက်ချင်ဆိုင် ဆိုင်မရှိလေ popular ရှိတယ် ဘာဆက် ပွက်တီရှိဘူးတကူမှချောက်လိုက်တယ် popular ညင်းလို့မရ စကူလန်းတွေပါဆိုလို့ရှိရင်အဲ့လိုဖက်နေတယ်ကိုယ် ဟုတ်တယ် ဒီဒီအပိုင်နဲ့ဖြစ်နေအောင်ဘာလို့တောက်မဖွင့်နေဘိုးလေးမဖွင့်ဒီကောင်ကတော့ငါဖဲချစ်တယ်လေးနာရောက်မိုးတော်လင်းနေပြီတောက်နေတယ်ကြာဝတ်သားတဲ့ပါကားတွေပါခုတ်တာတွေပါကြာမိုးတော်လင်းသွားတာပဲ မဆက်ပေါ်ယူအခုခေတ်ကစပါလို့ခေါ်ရအောင်အဲ့တော့နဲ့ကာချာချင်းလာတော့ အဲ့တော့မာဆက်လည်းပို့ message ပါ မြန်မာလူကြီးတာမြန်မာလူပြောလို့အဲ့ဆန်ဘယ်သူနေစားပေါ့ အဲ့လိုပဲရောက်ကြတယ်ပေါ့ဦးစီနီက ဒီအပွဲထဲမှာဘယ်သူနေစားပြီးတော့ တော့လို့ရောက်သွား ဦးရောက် အုတ်လိုက်အုတ်လိုက်ရောက်ဟီလာဝါလာလုံးချင်းနေဆိုအတင်း KTV ရောက်နေလို့မျိုးပဲချင်းနေဆိုဂျပန်တို့ဘာလို့တို့ကလည်းအဲ့လိုကမလေးကိုစားနောက်ခွီပါညာအခါကျအဲ့ရနေကုန်ကျန်းသချင်းတွေပါစတင်ပြီးရေးမိရလေးအဲ့လိုမျိုးလေးရှိတယ်အမတ်တရားတွေပဲကောဟီလာဝါ အများကြီးပဲဟုတ်တယ်သွားအိတ်ဘူးပဲဖြစ်ကြအောင် အဲ့အဖွဲနီးတယ်ကျွန်တော်ပေါ်တာပဲအဲ့လိုသွားပြီးသွားတယ်အဲ့လိုကြိုက်လာပြီးတော့ ကြိုက်တော့မကြိုက်ဘူး အဲ့လိုလူတော်နေသေးတယ်ကောင်းမှဖြစ်တယ်ကဲတင်နေသေး စောင့်ရှောက်တယ် ဒါကြီးရမှာလူတန်းလုံးနေပြီဘာများလဲဘာကောမဒီနေဒီတိုင်းပြီးသွားတာမလုံးနိုင်လေသူကမင်းအဆင်ပြေမဟုတ်ဘူးနော်လို့ဘာလို့တခြားမဟုတ်သူကမင်းတီးတွေ့နေရတာပေါ့ကျွန်တော်ဆိုရန်တဝင်လူတက်တဲ့ကောင်အဲ့လိုဆိုကျွန်တော်စိတ်ဆင်ပြေမှာဟုတ်တယ်ဘာလို့တီးနေရလဲတော့သူ့အလုပ်နေတာဘောလဲလိုပဲပေါ့အဲ့လိုဖြစ်ပြီးတော့ပြန်လာတက်ကြတယ်အဲ့လို အဲ့တော့အဲ့လိုဒီ Bobulus က Bora တွေပဲဒါကလည်းမတော့တခြားပုံစံတွေရှိတယ်ပြင်သွားပါတော့ကြာအရင် group ကရန်တက်ဟာတော့ရောက်20လောက်ထိ မနေ့ဆိုလို့ရှိရင်အဲ့လိုပဲဆိုင်ပါအေးဆိုင် game ရ တန်တွဲစတူဒီယိုမှာရရဝါပြီဆိုလို့ရှိရင် base မှာပါဟီလာဝါလာနေလို့စကားပြောစားနောက်ကြ gambling လမ်းလာရောက် 15မိနစ်လောက်နော်15မိနစ်လောက်နှစ်ယောက်ချင်းချင်းတော့စကားများဘွဲလည်းမှာပြောရမယ်ဆိုကိုရင်းနေရောက်ပဲဂျပန်ရဲ့ဒါ PC ပဲ
PC ပဲတယောက်တက်တာတက်တာပါမရှိအဲကျန်တဲ့လူတွေကတယောက်ဖြစ်ဒါအဲကျန်တဲ့လူတွေပဲရှိတယ် အဲ့ဟိုမဖြစ်ဘူးဆိုတာလည်းကိုယ့်လို့သူ့လို့သူ့လို့အဲ့လိုဒီကကြီးကတော့ကစားပါလေ နားလည်မှုတွေရ အဲ့လိုမရှိဘူး ဆောင်းမရှိ တော်တော်ကြည့်ကြပါတယ်ညောက်ပါ မရှိဘူးလို့လည်းမရှိဘူးလို့လည်းအဓိကနားလေကိုလေဒီမှာအကိုလို့သူ့လို့သူ့လို့ ဟိုတယောက်မကြိုက်တာတယောက်ရှောင်တာကွာ ဟုတ်တယ် respect respect ငယ်တွေကပေါင်းလာဆိုပြီးတော့အပြောလိုက်ရတာပဲဆိုတော့ဟုတ်တယ်နော်အဲ့ဒါအဆင်မပြေဘူးဟုတ်တယ် လို့စနေနောက်နေတိုင်အောင်ကိုကအတိုင်းတာတစ်ခုနဲ့ကြာကိုယ်ခံရတဲ့ respect ဆိုတာတယောက်မကြိုက်တဲ့အပြုကိုတယောက်မလုပ်တာ တယောက်ကစားနောက်နေတယောက်ကတည်တယ်စားနောက်နေစားတယ်တယောက်အတီပြောနေလဲတည်တယောက်အကြံပေးရပြီဟောတော့လေးနဲ့အကြံပေးနေလိုက်တာပါကျိုးဟာကြတယ်ဟိုလိုအထီးတဲ့ဟာမပြောတဲ့ဟာကြမပြော ဟောထီလို့မရရရတယ်ရှိရအောင်နော်ကျွန်တော်ကမနေ့ကလာကန်ကြီးအောင်အဲ့လိုမျိုးပွင့်လည်းမရှိလို့လေချိန်ထားတယ်ဒီမှာရိုက်ဖို့ဒါပေမဲ့ဟိုကမနေ့စာလည်းစားတယ်အဲ့လိုခုနကတော့ပွင့်လေးဆိုမိုက်တယ်ဥပေါ်လိုက်ကြတယ်အားနာတယ်ဒီနေ့ထိုင်ကိုကတော့စိုးစိုးရိမ်ပါထားတယ်နော်သွားမရိုက်ခင်တပိတိုင်ပိုက်ထိုင်ပြင်တော့နားနီရောအဲ့ဒါနောက်ကြောက်ဆိုတပိတိုင်မထိုင်တော့အမှကိုကဘာလို့ဘာမနေ့ကလည်းမစားဘူး ကိုရအေးပြီးတော့အဲ့ဒါနောက်ပါဘူး ဟုတ်တယ်အဲ့တော့အေးပြီးတော့ဒါသူတို့စိတ်ကအဲ့လိုဆိုဆွဲသွားတာဟောငါမဟုတ်ဘူးစိတ်ကောက်သွားလားငါစိတ် ကိုရလို့ရှိ မှန်တော့နေ့အဓိကနှစ်ကာလာတဲ့ကိုအထာဟောတယ်နော်အထာပို့ပြီးတော့ တယောက်စီတယောက်ကြိုက်ပါလားတယောက်သိတယ်ခုနကချင်းဆိုတာမလားပြင်းရင်လည်းစိတ်ကောက်တာပါညာလည်းမရှိဘူးသူ့မှာလည်းသူ့မိသားစုချင်းတွေသူ့ကိစ္စ ကြီးလာရင်ဘိုးဆိုမှကြီးလာရင်ဘိုးတိလာပါကြီးလာရင်ဘိုးတိလာ အားလေးဆောက်တယ်တော့ ခုတော့25ရှိတယ် ကျွန်တော်လည်း3နှစ်အောင်ကြီးတယ်ဟိုကုမိုးတဲ့မင်္ဂလာဆောင်တော့ကျွန်တော်ညုံနေသွားကြတယ်ဘယ်လိုလဲတိတ်အောင်ကိုရန်လုံးနဲ့တိတ်ပြီးအောင်မကဲလိုက်ရအောင်သူကရောက်တာနဲ့သူငယ်တန်းတူတာ ပြင်းလေးကတာတယ်ပေါ်လာရှိတယ်အဲ့တော့သူတို့ကြီးလက် သူဆိုင်ကယ်တွေတင်းသူရောက်လာတာကိုကျော်ကုန်းကလည်းကိုကျော်ကုန်းပုံစံတရားညံနေငါလေပါပါတယ် ဟိုဘယ်ခီးထိုးတော့ကိုရက်တွေဖြန့်ချက်တာရောက်တဲ့နေရာမှာ base မှာနေကန် ဟိုလည်းဟုတ်လိုက်ဟုတ်လိုက်ကျွန်တော်ကြည့်ရတော့ ဆုံးတော့မဆုံးတော့ဘူးလေကြီးလာတယ်ဟိုအိမ်အောင်ကြားတယ်ဆိုတော့ချို့တယ်တခြားကိစ္စတွေနဲ့ အပြင်သွားမှလည်းအိမ်ထဲမှာနေရာပေးရပြကြတယ် ပြင်းမချိုက်တယ်ပြင်းမချိုက်တော့အိမ်ထဲမှာသွားတယ် လူရန်ပြောရတာလည်းမဟုတ်ဘူးချက်ချက် 3ယောက်ပေးရဆိုင်ထိုင်တယ်သူတို့နှစ်ယောက်လည်းပေးရလိုက်တော့စားတယ်ကိုကသူတို့ပြောရမယ်ထိုင်ကြည့်အေးဘူးလေးနဲ့ဟိုကြီးမြောက်ကြည့်လို့ပဲ အဲ့လိုရတယ်အေးဆေးပဲတွေးမဖြစ်နေဘူးလား ဘူးရောငါမတော့တော့ဟိုကောင်းတော့ထိုင်စကူလာမဟုတ်တော့လိုက် အေး ထိုင် ဆေး တယ် ပဲဘာကိုစကူလန်အရန်သွားတယ် အိမ်နဲ့ဘေးကရဆိုရောက် အေးပဲအရန်လေးတော့ အရင်ဟိုလိုတော့တောက်လေကွာ connection မိတယ်ပြောနေတာစကားကဘူးလာဆို သူ့ရောက်မနေတတ်ဘူးဖွဲ့တယ်မှာမတောက်တဲ့ကောင်ရှိဟိုခံရဘာလို့တော့ဒီကောင်ကိုရတာပြင်းနေမှာဆိုလို့ဒီတိုင်းမပြင်းနေပြီလားစကားသာဆက်ပြီးသွားလို့မရ မပြေဘူးပြေအဲ့လို ဟိုအဓိကပြောနေတဲ့တုံ့ပြန်အကြောင်းအရာလို့ကိုနိုင်နိုင်လို့လည်းမဟုတ်လို့ရှိရင်ညီနေရတာပဲ တရားတော်ဘုရားကြောင့်လည်းပဲ ပြောတယ်လို့ရှိတယ် အဲသူတို့တောက်နေပြီ sorry အကြောင်းပါပြောကိုလေးနဲ့မဆိုင်ဘူးအချင်းကြောင့်ပြောပြီးဆိုမှကိုကဝင်ပြောတာ အဲ့တော့အဲ့လိုဆိုစားရိုက်တယ်စောကိစ္စတော့ဒီသားကိစ္စတော့ကွင်းသွားသူကသူကွင်းပြီးတော့ဝန်ရောက်တယ်အဲ့လိုပို့လိုက် ရှော့ရှိရ အဲ့လိုမျိုးဆိုတော့မိုးတယ်မင်းကစကားလည်းပြောဘာလည်းပြောတောက်လည်းမတောက်ဘူးဘာညာအဲ့လိုမျိုးရှစ်တာပြူတာစကောက်တာမရှိဘူး။ဘာကောင်ကဘလို့အေးဆေးနေတဲ့ပြောရနားလည်းမပြောရှိအားကြောင့်လည်းဒီတကယ်ရင်တော့15နှစ်တာရှိတာအမှန်တော့ဂျန်တဲ့လူတွေနဲ့လည်းရှိနေရောမှာဒါပေမဲ့ overseas ရောက်တဲ့လူတွေကိုယ်လုံးနဲ့ကိုချိန်ပေးနေတဲ့လူတွေနဲ့ဒီ3ယောက်ပဲချိန်နေ 15ငွေတွေ့ပါလို့ကြာကျွန်တော်အဲ့ဒီတက်လို့ဘယ်တော့မှလည်း MC လောက်တာတကယ်အမှတ်တရပဲလေပြောဖို့လည်းကောင်းတယ်ငင်းကသူကညီလေးရဲ့ stick ပေးလိုက်တယ်ဟိုပါဒါပေးလိုက်ရတယ်ပြောလဲပြောအောင်ဘာလို့ရအောင်လို့အစုတွေကအပြည့်ကိုစင်းအောင် stick တွေပါပေးလိုက်အဲ့ stick ကပါလေဆောင်းတဲ့ stick ကပါလေကျွန်တော်ဆိုအကျွေးပြောင်းတာမုန်းလေဒီအောင်ကန်မဲ့ဘာညာ audio တွေမှာ audio မှာလည်းဘာလို့လဲမသိတော့ဘာလို့တော့ရဟိုသေးတော့ပြောဖို့တော့ကောင်းပါတော့အေးစေးတော့ပြီးသွားတာပြီးလဲပြောကျွန်တော်အမှမင်္ဂလာပါမန်နေဂျာလို့ဖြစ်နေဟုတ်လားစားတော့ဘယ်လိုချမှာလဲစားတယ်စားတော့လေဟိုကအဲ့ဒီပဲချင်းချမှာကျွန်တော်မသိဘူးလေအဲ့ကျွန်တော်လုံးအောင်မဟုတ်ဘူးနောက်ဆုံးရမန်နေဂျာတော့မရှိတော့ဝင်နေကျွန်တော်ပဲလားစား
ဟုတ်ကဲ့ကိုနေရာလေးကိုဘယ်လိုလေးလုပ်လဲဒီနေ့ကျွန်တော်โอเคပါတချင်းတွေပါအဲ့ဒါကြိုလိုက်တော့အေးဒီကစစ်တီတော့ရုပ်ရည်ပကာကိုကြည့်ပြီးအားကိုးကြ ဒီလိုကဘာလို့တော့ပုံမပေါ့ဟိုမတနာငိုတော့ share အားကြတော့ငါအဲ့လိုတော့ငါအဲ့လို ready နေဆိုပြီးတော့ကျူနေခြင်းနဲ့တော့ share အားလုံးရပါဖြစ်နေတယ် အဲ့မှာမင်္ဂလာကိုလည်းပေါ်လဲရောက်တော့ကျွန်တော်ကြောက်ကွန်ပျူတာစကားပြောကိုကျွန်တော်တာတက်ဟုတ်ရမ်းလို့နေဟုတ်လေကျွန်တော်မေးပါဘယ်လိုသားပြောကိုင်းဘယ်ရှက်တယ်ရှက်တယ် သူအဲ့လိုတိတ်ရတော့အများကြီးလူတွေအများကြီးသူစကားပြောတာဟုတ်အများကြီးကြားမှာစကားပြောတာတော့သူတိတ် ရှက်တာတော့ဂျပန်မှာမကိုရီ3ယောက်စလုံးကရှက်တယ် ငါကိုရနာကိုရှက်တယ်မယ် အဲ့လိုမရှက်တယ် ရှက်ဖို့မရှိဘူး မောဖာလူတာဘူးကြိုက်တယ်တော့ဘူးကြိုက်တယ်ညာပဲကော်ဖီရအောင်ကြိုက်တယ်ဘယ်မှာလူတော့အေးကျွန်တော်ကော်ဖီတောင်းလိုက်ဆွဲအောင်တော့ဟုတ်ရင်းနေပါဒီကမတောင်းပါဘူးလက်မခံရဆိုပြီးဟုတ်对ရှက်တယ်ကြတယ်အသက်ကြီးလိုက်မှာလုံးလို့တကြီးတာ ကြီးတာပါဘာလူလေးနေရင်တော့မှချွေလို့ရှိရဲကိုကြိုက်တဲ့လက်တွဲပေါ်လေးနဲ့တလုံးမှာကော်ဖီတိုင်းဖွင့်မယ်အဲ့ဆိုင်လည်းချွေပြတ်သွားရင်ပြုတ်သွားလို့ဒါဒီလိုမှာအင်းလေးစောင်းမယ် တကြီးလာဒီ rap ဆိုတယ် ဟုတ်လားပြန်လာကြည့်ရလို့ အေးနေလို့ရတယ် ကော်ဖီတိုင်းလေးဖွင့်ပြီးတော့ပြင်းလေးမှာအင်းလေးဆိုင်တော့ဖွင့်တော့ ဆိုင်တော့ဖွင့်ပါ ဒီမှာဒီမှန်းရမယ်ကော်ဖီတိုင်းလည်းအရင်ပြုတ်သွားပြီလို့ဒီလိုနဲ့ဖြန်လဲရောင်းလိုက်ပြီလို့ ဒီကတော့အဲ့လိုစိတ်ရှုပ်ကြရမရှိဘူးအားလုံးစားမယ်ဒီအားလုံးစားတဲ့ကိစ္စတွေရှိတယ်ဆိုတော့ဒါလည်းပြောပါနဲ့ဒါလေး ယောက်ျားကြီးရလို့ရှိ50 60လောက်ဆိုအဲ့လိုသုံးသက်လိုက်ရှင်ကြော PC ပဲ ဟို50မ60တော့ အခုလောက်တည်း ဘော်ရာတွေကအခုတည်းက EAC သုံးသက်ရှင်နေပြီလား ချိုးပြဿနာတွေလာရင်တော့ပြဿနာမဟုတ်ဒါတွေကပြဿနာဖြစ်နိုင်တယ်ဟဲ့ဆိုရင်တော့ရှောင်လိုက် ဒီကပူရတယ်လည်းရှိနေ3ယောက်စလုံးက အရင်ရှုပ်ချက်ခတ်နေတဲ့နေရာတွေက ဂျပန်လိုပုံဆိုးတယ်ဆိုင်နဲ့တစ်ဖက်နဲ့ဆိုတော့အတူအလုံးနဲ့သူကတော့လုံးတော့အဲ့ဒါ ရတော့မဟုတ်ဘူး လုံးတော့ပေါ်လာသိနေပါ ရေးကြည့်ရတယ် ဟိုကောင်ကြားတော့ သူကဆိုင်တစ်ဖက်နဲ့ပြည့်တယ်ဆိုင်ကကျွန်တော်ဝန်ထမ်းတော်တနေ့ကုန် ဒီဟောမိမလိုချင်နေဟိုချာလီလိုပဲတော့တင်းပြပါချာလီ ကြောင်လို့လည်းသူကြောင်လို့ဘောတာနဲ့တင်းတော့မတင်းပါကျွန်တော်တို့တော့ သူတို့ရဲ့သူ့အလုပ်ကိုပဲသူပုံပြီးချိန်ပြဟုတ်တယ်တော့ပြန်တယ်ကျန်တဲ့ကိစ္စတွေမှာ အရန်ဆောင်းနေတာအလုပ်အချိန်တည်းအရန်ဆောင်းနေတာမိမယူတယ်လို့ ဟုတ်အဲ့လိုမျိုးဘယ်လိုတော့လဲဆိုမိမယူလာတယ်ကိုယ်နဲ့ ကာရုံးမှာ ကိုယ်နဲ့တက်တယ် ဟောဖြစ်နေတယ်လေကျွန်တော်တို့ ယူလာအချင်းချင်းယူလိုက်လို့ရတယ်ကျွန်တော်ဘယ်လိုဖြစ်ဖြစ် အဲ့မှာ ယူတယ် ဗီဒီယိုတွေက ဖြတ်တန်းရမှာလေ နေယူတဲ့မီငါလည်းယူတဲ့မီ အကြောင်းတိုက်ဆိုင်လို့ရှိတယ်ပေါ်ချာရဲ့အများကြီးတက်သွားအောင် အားမကြောက်ဘူးဘူးလေယူတယ် အော်ချာဟုတ်တယ်နေရရမ်းချာအားချာ အားကြောက်လို့ပြောလို့ရတယ်ဒီတိုင်းနေရတယ်စဉ်းပြီးနေတော့ ဘာလို့လဲနင်ငိုမန်းနေတာဖြစ်နေရ ဟုတ်ပါဘူးဟုတ် အဲ့လိုသတ်မှတ်ထားဆန်လုံးတစ်ခုရှိတာဘယ်လိုကောင်းပါလဲလို့ဆိုနော်ငါဟဲ့ဒီပါရဲ့ ရှိအောင် အခုရေဝိုင်းရနေပြီဟိုကဦးနေရရဟောအသေးဟောရောင်းယူမေးပဲလုံနေရတယ်ဒီမှာခေါ်တွေ့နေတာဟောပေးဟိုမတွေ့ဘူးသူပြောအိမ်အောက်ထိလာမယ် ဆက်ကူလာတော့ယောက်ျားကြီးသွားတော့ ဘဲနေပြောစော်ရနေတိတ်မပြောဘူးယူသွား ရှိရရှိမှာပါအဲ့လိုလေရွေးရတာပေါ့မှာဒီလိုကြီးတော့ငါမကြိုက်ဘူးကွာဒီလိုမျိုးတော့ငါကြိုက်တယ်ကွာအဲဂျပန်နဲ့ကြိုက်တယ် ကျပေါ့မင်းတို့ကြိုက်တာလည်းအဲ့လိုကြောက်တဲ့နေရာဒါကြောက်ပါပေါ်လာရဲ့ဘဲတွေပဲလေအဲ့ကောင်တွေလည်းအိမ်တော်ကြသေးရတယ်ပါအခုထိရှုပ်ကောင်တွေရှုပ်တာမိုးတဲ့အိမ်တော်ကြောက်ရှုပ်တန်းပေါ်ဆွေးပေါ်တော့မရှိတဲ့ကောင်အိမ်တော်ကြအဲ့ကောင်အခုချိန်နေတော့သူကြတော့စပိတ်မိမရောက်သိကောင်းနေတော့မကောက်တော့ကောင်းပါလေပဲယူပါ ရင်းနေသိနေ နင်းနေသိတယ်တိတ်စိတ်မကောင်းဖြစ်နေတယ် ဟုတ်ဒီတော့နည်းနည်းယူမှလည်းဖြစ်ပါ ဘိုင်းနဲ့ဘော်ရာတွေလည်းအကုန်လုံးအသိရတူရောက်လာတာအကုန်လုံးသူ့အလည်းဆိုလိမ္မာဝင်ကြတယ်နော်စဉ်းစားကြည့်မယ်သူနော် အဲ့ဒီလိုစုံတော့လေစုံမှုတ လို ယ် က်စိတော့ပါဘူးအားလုံးလိမ္မာဝင်ကြတယ် သူတို့တွေကအေးအေးတော့ဖြစ်သွားတယ်ဒီကောင်လည်းအဲ့လိုအိမ်တော်တွေကမရှိဘူးလို့ဟိုတယောက်တည်းဘော်ရာတယောက်တည်းဖြစ်တယ်လို့များတယ်
သစ္စာပေါက်သွားတယ် ဒီစပေါက်လို့သွားတယ်ဗျာ သစ္စာပေါက်လို့သွားတယ် ကျောင်းထဲအဲ့လိုဖြစ်နေတော့လေဒီကောင်တွေနဲ့စုံလို့ရှိရင်ဒါမှလာအများနဲ့ရှိနေသေးတယ်ဟုတ်အများနဲ့ရှိနေသေးတယ်ဖြစ်တဲ့အတွက်ဟောအေးငါလည်းမယူရရတာပဲ မဟုတ်ဘူးမဟုတ်ဘူးယူတင်နေကိုတို့ရွယ်ယူတင်နေကိုတင် ဟုတ်တယ်ယူတော့ယူတယ် ကျွန်တော်အားပေးတယ်ကျွန်တော် MC လုပ်တယ် အမေကတခါလေးပါပြောတယ်မေးတယ်ပါဘိုက်စားလို့ပြောအေးကနေမိမလောက်ရတော့မယ်လုပ်တယ် ဟုတ်တယ်မင်းအဲ့လိုတွေဒုက္ခမပေးနဲ့ ရှိမှမရှိတာလားဘယ်လိုသွားပြီးပါဖြစ်ရှိမှမရှိဘူးဆိုတာ ခုနှစ်ယောက်တော့ရှိတာဆိုခုနကကြာ ဟို9ယောက်ကလည်းအဲ့ဒါ မိစ္ဆာတွေမှာမဆက်သေး မဆန်နေဟုတ်ပါဘူးဒီအဲ့လောက်တော့ပဲရှိပါ ဘူးနည်းနည်းပါအဲ့လိုပို့တယ်ဆို စီစစ် ကိုကြပုံ3ယောက်လောက်နည်းနည်းလွှဲပေးလိုက် လွဲတော့ဆွဲပြီးပါတယ် ဟိုလွှဲပေးရင်သူ့ကိုပဲပို့ကြိုက်တယ် ကိုကြပုံကသိမ့်ဝင်စားတာလားမရ ရုပ်ကမရှိဘူးမဟုတ်ဘူးသူကအဲ့လိုမျိုးပဲသူလည်းအဲ့လိုမျိုးပဲသူ့နဲ့ဆန်တုံးနဲ့မကိုက်တာပဲပေါ့ ခုမှလေ JB ကြက်ကြော်မကြိုက်ကြဘူး စိတ်တော့ကြိုက်တယ် မဟုတ်ကျွန်တော်အဲ့တိုင်ကြီး ဘာသာပြဆိုကြက်ကြော်ပဲကြိုက်လူကမကြိုက်တော့ဘူးပြန်တော့ ဘာဖြစ်လဲ ကြက်ကြော်ရောင်းတယ်နော်ဆိုင်ရောက်ရင်ကြက်ကြော်နဲ့ပဲစားတယ်တခြားဆိုင်သွားလဲချက်သားတဲ့ဆိုင်နေ ဘယ်တော့တော့ယူသွလဲတာဒီကောင် သူရဲ့ကြက်ပေါ်မှာထား ကျွန် တယ် တော်မိုင်းလေးကိုအဲ့လိုနင်ကတော်တော်ကြက်ကြော်ကျွေးနိုင်လားဆိုပြီးတော့ကျွန်တော်စဉ်းစားတော့ မတော့ကွာသူကြီးများတယ်ပါ ကျွန်တော်မရလို့တင်တာ အဲ့ဒါကအမြဲတမ်းလာပြောနေတယ်ဒါဒီဆိုလေးနဲ့ပါတယ် အဲ့လို ဒီဆိုလေးကတော့ကြာ ကိုကြီးတဝင်တူတာ တော့ဘယ်ရနေလဲ ကိုကြီးကသူများကြောင်ကိုမင်မင်ရသေးတယ်ကိုကြီးကြတော့ဘာမှမလုပ် ဟုတ်တော့ဒီအိမ်မှာအေးစင်းနေလို့ရ ကလေးတိုင်းမှာ အေးစင်းနေလို့ရှိရတယ်ဘိုးထက်သားတယ်တော့ဝေးလာမယ်တားကြီးတယ်တော့ဝေးလာမယ်ကလေးတွေဝိုင်းတိတ်နေပေါ့လို့ သူနဲ့တော့တော်တော်တော် ဘာလို့မဟုတ်သူငယ်ရင်းနေအောင်ငယ်တော့ရုပ်ချင်းစ ဒီပုံစံလေး ငယ်တော့တ မေးစီ ရ ပါကြောက်တည်တာ ငယ်တော့တပုတ်လေးပြောင်းတော့ရုပ်တော့ဆဲ အဲ့လိုမျိုးအေးနေတယ်အဲ့လိုပေါင်းပြီးဆိုရင်ပေါ့တပုံလေးရှိရဘိုးထက်ပုံပြရတယ်ဟဲ့ပြတယ်ဒီမှာနေပုံလေးကြည့်ပုံစံလေးအဲ့လိုပုံစံမျိုးကြီးရတာအဲ့လိုစတယ်ဟိုငယ်တော့အဲ့လို TV ပါဖြစ်တော့ငယ်လေးအဲ့လိုပေါ့ဖြစ်တော့ပင်လေးရှုံရှုံလေးသူကလည်းပင်လေးတိတိတယ် ကျွန်တော်လွန်ခဲ့တဲ့တစ်လနှစ်လလောက်ကကိုမိုးတက်ပိုးဝင်တော့ social media ကြီးရှိတယ်အဲ့လိုရှောင်းလိုက်ပုံကတော့ရှိနေတာမရှိကိုမိုးတက်ရဲ့အဲ့ profile picture တစ်ခုရှိတာသူငယ်တော့မိုးတက်တော့ဒရုန်းတွေပါ ဝဝကီ အဲ့လို profile ကိုမျက်မှန်နဲ့ထားလို့ ငယ်ငယ်တော့ချမ်းကိုရိတ် အဲ့လိုမျိုးတော်တော်ငယ်တော့ကိုမိုးတက်လာပါလားကျွန်တော်မသေးဘူးအဲ့လိုတပုံရှိတယ်တော်ရုံမယ်လေးကကျွန်တော်ဒီတော့14-15လောက်ပဲရှိ အုတ်ထုတ်ဖို့တာ မစလေးစားတော့ဟုတ်တယ် profile ချိန်တာပဲစလေးစားတော့မရှိဘူးဝေဆော့ဆိုတော့ ဩအေးအပြာရောင်နဲ့မျက်မှန်တက်ထားတာ ကျွန်တော်ရှာကြည့်တာပါရှိတော့ရှိရတာဒီ ဟုတ်ပါဘူး 19 20တော့ ရမင်းစံတော်မှာပြိုင်တော့အေးမြူးရပါအေးအပြာလေးနဲ့ တောင်ရရင် ချက်ဆောင်နဲ့ဒီကထားရမှာ အဲ့ဒါကင်မရာရှိတော့ဒါကိုကြီးလား အမဟုတ် မဟုတ်လားဟုတ်တော်တူအောင်ဒီတော့တော်တူတာကျွန်တော်အစားတော်စဉ်းစားပါ သိရလား အဲ့လိုမျိုး ဟိုတည့်ရအကောင့် အကောင့်နေမရှိလား အကောင့်တည့် တော်တူကျွန်တော်ကွန်ပျူတာထင်နေတယ် အညီတယ်စေ တော်ကြီးကို ချမ်းသာတယ်ဆို ကွန်ပျူတာကောက်နေတာလေကွန်ပျူတာအဲ့လိုမျိုးရိုက်မယ်တော့မထင်ဘူးနော် ဟိုငယ်တော့ရိုက်တယ်ရိုက်တယ် ဟုတ်ပြီရတယ် ဟုတ်ကဲ့ဟာသူများ TikTok ဆိုတော့မပေါ်ခင်နဲ့ကိုရီခစ်တော့ပါတယ် ဘန်ဂရန် ဟုတ်အဲ့ဆိုတော့ damage ဟုတ်တယ် damage လာပါမရှိဟိုဗာလေဟိုကျွန်တော် influencer ကိုဂျိုကာတို့ပါလို့tiêuဆောင် အေးသူအဲ့ဒါကိုဆော့လိုက်တယ်ကဲတော့ရေးမှာအုပ်လိုက်ပြီလာစီတူတို့ HB 2D တို့ အမသားစီ ဘေရဆော့ TikTok လို့ပြောတယ်တချင်းဖွဲ့လာပြီးတော့ဆော့တယ် edit လုပ်တယ် ဟုတ်တယ်အရင်တော့ TikTok မရှိတော့အဲ့လို music လေးနဲ့တွေ့ပြီးတော့ အဲ့လိုက်တော့အဲ့ ကိုဂျိုကာတော့ပါလို့ကျွန်တော်ဂျိုကာtiêuဆောင်နေပါသူတို့ဟာတွေအာတာတွေပါအမြင် လိုက်တော့လုပ်လိုက်တယ်ကြာပြီအဲ့ခေတ်တော့ကျတော့အဲ Facebook တွေပါရတယ်ကျွန်တော်ပြီးပြင်ကြည့်ရတယ်ဟုတ်တယ် share လည်းမ share ဘူးလေဘယ်မှာတင်တယ် Facebook ကအဲ့ကိကကိုကျွန်တော်တို့ ကိုယ်ကရှက်တာ Facebook ကိုပါတယ်သုံးလို့သိ 8834လို့ကိ သူတွေကတော့ပြည်သူ့ဦးရင်းတွေကဆောက်သွားပြီးတော့ဒီတော့ ဒီနားရပါလား ဒါတော့တပတ်ဟိုအဲ့တော့ Junction Square စောက်ခွင့်ခေါ်နေရှိ ဆန်နေဆို X-ray ကားနဲ့လာ X-ray ကားနဲ့လာပြီးအုပ်လိုက်ခေါ်တယ်ထွတ်တီကိုရန်နာနဲ့ချက်ပုံလို့ဟိုအကုန်လုံးတားစီပြီးတော့ဟုတ်တယ်ဝီဒီယိုကတော့ပြည်သူ့ဦးရင်းတွေကဆောက်သွားပြီးတော့ကံပေါင်းတွေပောက်ခဲ့ရတော့လိုက်တော့လုပ်တယ် တော့ official တော့လာရတာလို့ရ အဲ့ဒါ
ကိုရီးယား official ခေဦးတော်သားတွေ original တော့ ခေဦးပိုင်းတော်သားတွေအဲ့ပြီးတော့အခုမှလိုက်လို့ရတယ် ကျွန်တော်လည်းကဲဦးတယ်ကျွန်တော်လို့ အဲ့တော့ ဒါပဲရှိရလေအဲ့တော့ water pool တွေပါတယ် water pool တော့တော်တော်ခုနည်းနည်းကြာသွားပြီတော့ပါအဲ့တော့ရေဦးကန်သွားတယ်နေပါကြည့်ကြတယ်အမှတော့ကပြီးတော့ပါပြီကိုသားစီလူလိုပါလို့အရင်ကတော့ဟိုနည်းတွေ့ပြတယ်ကိုသားစီနောက်ပိုင်းတော့မိဘကြီးပါရဲ့ ယူရီးယားပဲတွေ့တော့ယူရီးယားပဲတွေ့ ဟုတ် တော့ လားတော့မတွေ့ဘူးကျွန်တော်ဆက်မှာအမြင်တွေ့တယ် အဲ့တော့အရင်တော့သူတို့ရှိဒီစမ်းကြောင်းလေးလာတယ်ရင် တော့ကြောက်တဲ့စီနီယာတွေကိုသူတို့ကြောက်တယ်အဲ့တော့တော်တော်16လောက်ပဲရှိအောင် အဲ့တော့ဒါစီတွေတော့ဆိုတော့ရေးပြီး charity ဘက်မှာ charity ဘက်မှာတော်ဆုံးပြလိုက်တာပေါ့အဆဆုံးတော့တော်တော်လေးဆုံး အဲ့ရနေတောက်လျှောက်တွဲပြီးသွားပြလာပြီးအဲ့လိုအုပ်လိုက်တယ် victory အဲ့တော့ကားရှိတယ် ဟော HVO နဲ့ကိုချင်းတော်တော်2000ဟောလောက်18 19လောက်ကြာပါနော်တရားရအတွေ့ကျေရော အဲ့ကြောင့်အဲ့ချိန်ကျတော့အမှ30နာကတ်နေကြတယ်ကိုတော့30နာကတ်နေကြတယ်လို့လို့ပါတော့မယ်ပါတယ် အဲ့ဒီကနေပြီးဒီချိန်ကြီးကနေ3ရောက်တယ် ရှားကိုရောလို့မျိုးစုံနေဆိုနေအဲ့လိုလာလို့ရှိရင်တော့စုံပြတော့မလာလို့ရှိရင်သူရှိတော့အဲ့လိုဆိုတော့အဲ့လိုကိုယ်ကတော့ကျတော့ daily စုံကိုယ်တိုင်သွားစုံတယ် daily စုံလို့ဖြစ်နေတော့အများကြီးလက်ဖိတ်လည်းရှင်းထန်တယ်ပါအခုကျတော့လေကျွန်တော်သူ့လုပ်လို့ဒိန်းနေတာဆိုလို့ရှိရင်လည်းလက်ဖိတ်တိုင်းတော့ထိုင်လို့ကြတော့ကျွန်တော်ဆန်းအောင်ပင်မန်းနေသူလည်းပင်မန်းနေကြမနေ့ကလည်းသူ့လုပ်ကိုသူလုပ်ဖို့တော့ပြင်ဆင်ရတယ်ပင်မန်းနေ တားနေရတာ တော့ပြီးဈေးအောင်ဆိုတယ်မနေ့ကျရင်ကိုရလည်းကိုလို့ရှိပြီးညာပိုင်းကျတော့ကိုဈေးရ တော့ဆိုင်ညဆိုဖွင့်နော်ညမှာဖွင့် ညာလေးဖွင့်တော့ ဆိုင် စင် တို နိုင် င် တော့ ကိုရောရှယ်တယ် အဲ့ဒါလည်းနေတာလိုက်တော့ စင်နိုင်တော့ဒီကိုဖွင့် အဲ့တော့သူအချိန်မပေးနိုင်တော့နေရာချိန်ပြီးသူ့ဆိုင်မှာပဲသွားပြီး ပါပြီ ဘိုးကပါရရှောက်တယ်ဆိုလို့ရှိရင်ဝယ်လာပြီးတော့ဝယ်လာပြီးကျွေးတယ် ကျွန်တော်တို့အဲ့ကိုခုနလေးကိုရတဲ့အတွက်အလုပ်30လောက်မှာအလုပ်ဟိုခိကတဖြည်းဖြည်းနဲ့ပြောင်းလာတယ်။ရင်တော့ဆို35လောက်ထိကိုအလုပ်မရှိတယ်တဲ့မှာရနေသေးတယ်တဲ့ခိကဖြည်းဖြည်းနဲ့တက်တော့ရိုက်လာတယ်နော်။ကျွန်တော်တို့အဲ့အရင် radio station လုပ်တဲ့အကိုတွေဆိုရင်ဘယ်တော့မှလုပ်တယ်သူတို့အသက်တွေ35လောက်ဘယ်တော့မှလုပ်တယ်လို့ဖြည်းဖြည်းနဲ့ခိကပြောင်းလာတော့16လောက်မှမလုပ်နိုင်မရတော့ရဖြစ်တယ်အဲ့လိုဘာဖြစ်လာလဲအိမ်အောင်ကြတာလို့အကြီးသားဆိုင်တက်တန်းနေရတာတက်ကအဲ့လိုလိုက်သွားတယ်ခုကလေးကလေး73လောက်ဆိုရင် sorry ပါကိုရအဲ့တော့ကိုရဆိုရင်မသိဘူး73လောက်ပါလို့တကယ်ချင်း ချိန်ကားနဲ့ခေတ်ရည်စီကြောင်းရ ဟုတ်တယ်ကျွန်တော်ကလေးနဲ့တက်ကနေပြီးတော့အစားတော့ပြီးကြောင်းလေဒီအသက်တွေပြန်တူအဲ့လိုကမလေးလိုက်တာလေပတ်တယ်အလွဲပါရှိတယ်ကျွန်တော်တော့တစ်ခေါက်ပြုတ်တယ်ကျွန်တော်ရှင်းနေရတယ်နည်းဘာသာပြရအောင်ဒီတော့ဟိုဟာတော့ပူရမ်းတော့ဒီဒါမှတော့ကျွန်တော်10ရမ်းပြီးမှရေးရထားတယ်အဲ့လိုပြီးပိန်တယ်အဲ့လိုကူရမ်းတော့မှာအဲ့လိုဟိုငယ်ငယ်မြောက်ပြီးတော့တော့မတည့်မိုက်တယ်တန်းနေတော့ချိုးလိုက်ဆိုတာလူပြောတယ်ကျွန်တော်မသိကြိုက်တယ်ဆိုတာဘယ်လိုဘာတွေတော့အောင်လဲကျွန်တော်မသိဘူးလိုက်တယ်ပါဒီကွာသူကျွန်တော်ကွာလို့ပြောတယ်မင်းကြိုက်တယ်ပဲတော့သားလို့ ပလိန်ချက် ကလေးအဲ့လိုအဖိုးကအေးကြိုက်တယ်ဆိုစဉ်းစားပြီးပဲပဲကျွန်တော်လည်းဘာမှမပြောရဘူးဘာမှမပြောရသေးတော့အဲ့တော့ရအောင်လေမင်းတရားတော့မင်းငါကြီးပဲလုပ်ပြီးနေရတာမင်းတရားတော့သွားပြီးတော့ဖွင့်ပြောပါတယ်ကွာအဲ့တော့သူပတ်တော့ဖြစ်နေပြီကျွန်တော်ရဲသေးတင်လေ့ကျင့်တာအင်းကြီးကြရတော့စာသင်ချိန်လဲတယ်ပေါ့ပြောမယ်ပေါ့ပြင်ဆင်တာအမှကြည့်ရတော့စာပဲတင်တယ်စာပဲတင်တယ်မပြီးတော့ကျွန်တော်အောက်တာမရတော့တော့ထုတ်ချင်နေတော့ကျွန်တော်ကျင့်တာတညာလုံးကျင့်တာလေအပြင်ဒီလိုပြောထမင်းစားရင်ပြုတ်တော့ထမင်းကစားရပါရတာစားရင်တော့အဲ့လိုထမင်းမစားအဲ့လိုရှည်ဆုံးကတော့စားတော့တာမင်းကြီးလည်းရွှီးရယ်ရှည်ဆုံးကစားတော့ကျွန်တော်ထားပါအဲ့လိုထိုင်တော့ကျွန်တော်လွတ်သွားပြီငါထမင်းတော့အကုန်စားလိုက်တယ်တခုမှညင်းလိုက်တယ်ဆိုရင်ကိုကထမင်းစားမဝင်တော့ဘူးအခုထမင်းရင်စားလိုက်စားပြီးကျုပ်ပြင်းစီထား ကျွန်တော်တော်တော်ရဲသေးတယ်တညာလုံးကျင့်တာရှိရတော့ကောင်မလေးတဲ့ကျွန်တော်ကျင်းလေးတုံပြီးတော့လည်းသူထမင်းမစားဘူးအဲ့တဝဲရှိကုန်အဲ့လိုထိုင်ကျွန်တော်သူ့နာရောက်တော့မှပြောမှဟာမေ့သွားပြီးတော့ထမင်းမစားဘူးလားအဲ့ဒီမှာပူစုတော့သူကအိမ်ထမင်းနဲ့မတက်ဘူးလားပြီးတော့စိတ်ကောင်းလာသူအဲ့ကျွန်တော်ထမင်းမစားဘူးလားဆောင်းတော့နေတော့ဘူးပါနေရတာတက်တက်လုံးနဲ့မဖြစ်နိုင်တော့ဘူးညာနေရီပါကြက်လေပါဗျအဲ့
အဲ့လိုမျိုးရှိတယ် ခြေလေးမသိနိုင် အဲ့ ဘူး ဒါပြီးတော့ခုနကမြှောက်ပွဲကောင်လက်ညှိုးတွေဝိုင်းရှိတယ်အဲ့ဒါအဲ့ဒါဆိုင်ကျွန်တော် trauma ရပါရီးသားမထားရတော့